မင်္ဂလာပါပြည်နေမြန်မာအစီအစဉ်ကလေးမှာကြိုဆိုပါရစေ။ကျော်ဒီနေ့ပြင်ကြမိမဲ့အကြောင်းအရာလေးကတော့ Epson Painter တွေမှာဖြစ်လိမ့်ဖြစ်ရှိတဲ့ကျွန်တော်ဆောက်လို့ဟိုဘယ်လိုပြောဘယ်လိုအရာလဲဆိုတော့ printer ink ဟာ solar board service line တွေကုန်နေပါတယ်ဆိုပြီးဒီမျိုးဟိုအရာတွေပေါ်တဲ့အချိန်ကျရင်ကျွန်တော်ဘယ်လိုမှ print ကိုထုတ်လို့ရမှာမဟုတ်ဒီအရာလေးတွေကိုပေါ်တဲ့အချိန်ကျရင်ကျွန်တော်ဖြည့်ရှင်းဖို့ဖြည့်ရှင်းတွေကိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်ကြော်ဒီမှာပြမယ်model ကတော့ Epson 360 series ဖြစ်ပါတယ်။360အတွက်ကျွန်တော်ဒီမှာသူ့ရဲ့ reseller software ကိုကျွန်တော်ဒီမှာရှိပါတယ်။ဒီမှာသူဖြစ်ရတဲ့အကြဘာလို့ဖြစ်လဲဆိုတော့ software ဘာကြီးခါကြိုင်ထိုးရတဲ့လက်နဲ့အဲ့လိုဟို jump ဖြစ်ပြီးတော့ကျွန်တော် service require တွေတောင်းရတယ်ပေါ့နော်။ဒါလည်း seek ကလည်းမျိုး seek တွေကိုရှိပြီးတော့ကျွန်တော်ဒီ button ပုံမှာလုံးဝအနီရောင်ကပျောက်ွယ်မှာမဟုတ်ပါဘူး။ဘယ်လိုပဲနေမယ်ကျွန်တော် power ပေးပြီးတော့ပြန်ဆန်းလေး reset close လေးနှိပ်လဲဘာမှမပြောင်းရတဲ့အတွက်ကျွန်တော်ဒါကို software နဲ့ပြန်ဖြည့်ရှင်းရမှာဖြစ်ပါတယ်။ဟုတ်ပါပြီကျွန်တော်ဒီဖြည့်ရှင်းပြီးလို့ကျွန်တော်လုပ်ကြည့်အောင်။ Okay အဲဆိုရင်ကျွန်တော်ဒီမှာဒီ AI ကိုကျွန်တော်ဖြည့်ရှင်းပါနော်။ဟုတ်ပြီ။ကျွန်တော်ဒီမှာ software ဒီ software ဒီကျွန်တော်ပါလဲ။ဟို media တော့ 360 series တအုပ်စုတယ်နော်။အခုလုံးအဲ့မှာပါတဲ့ဟာက1 1 3 0 2 2 0 1 3 1 0 3 6 0 3 6 5အဲ3 5เนาะဒါတွေကိုကျွန်တော် reseller ပြန်ပြီးတော့လုပ်မှာဖြစ်ပါတယ်โอเคအဲကျွန်တော်ဒီမှာသွားမယ်ဒါကို program ဖွင့်လိုက်ပြီဆိုတော့ကျွန်တော်ဒီမှာပါတွေ့မလဲဆိုတော့เนาะ port က auto เนาะဒီမှာ device name ကကျွန်တော်ယူရမလဲဆိုတော့ကျွန်တော်ဒီ set name ကိုယူရမှာเนาะအဲ360เนาะ port က auto လုပ်ပြီးွားလိုက်မယ် auto selection ဒါမှမဟုတ် lock set ဒီမှာ USB 1မှာကျွန်တော်ချိန်ထားပြီ USB 1ကိုပဲအတိအကျယူလိုက်မယ်เนาะဒါကျွန်တော်အတိအကျချိန်ထားရဲ့360 okay ကြိုဒီမှာ particular adjustment mode เนาะဒါလေးကိုတောင်းပါဒီတော့ဒီမှာ detail ပြီးပါရင်เนาะအမှကျွန်တော်နောက်တစ်ခုအမှအများကြီးပဲဟိုပါ initial တွေလုံးမလားအမှကျွန်တော်လုံးဝမဲ့အကြောင်းအရာတွေမှာပါလို့ဆိုတော့ with int page counter เนาะဒီအကြောင်းတွေကျွန်တော်ရေးပြီးတော့လုပ်ရမှာဖြစ်ပါတယ်အခုကျွန်တော်ဒါကို select ရေးလိုက်ပါပြီโอเคနေလေးပါ okay အမှကျွန်တော်ဒီအဓိကပါလို့ဆိုတော့ဒီဟာလေးလုပ်ရင်မဲ့ set လုပ်ရင်မဲ့เนาะဒါကို cancel လုပ်လိုက်ဒါလေးကို cancel လုပ်ကြအောင်နော် quick okay sorry မှာဒါလာညိနေတော့နော် okay အဆင်းကြော်ဒီမှာဒါလေးကိုပြန်ထုတ်လိုက် okay ပြီးတော့ဒီမှာ main page counter ကိုကျွန်တော်လုပ်လိုက်နော်ပြီးတော့ initial လုပ်လိုက် okay paste out the pin ဒါလေးပြန်ပေးပြန်ပို့လာပင်ဆောင်ရယ်ပင်ဒီဗိုက်စ်ပရိုက်စံပင်နာပရော့ပါတီတွေကပရင့်တက်စ်မြင်နော်โอเคမှကြည့်လိုက်โอเคနော်ပင်ထလို့ရရင်နော်ဆော့ဆော့လောက်အနီအောင်လိုမျိုးဆိုဆာဗစ်လိုက်အန်အော့ဆာဗစ်လိုက်ရင်မပေါ်တော့နော်โอเคနော် ready to use โอเคကျေးဇူးတင်ပါတယ်โอเคဒီနောက်နေ့ကျွန်တော်ညီကုန်းဖြောက်ပါမယ်